ကကြီးထဲမှာလေချစ်ရဲနဲ့အကြောင်းမျိုးမျိုးကြောင့်ခွဲခွာသွားရတဲ့ချစ်သူတွေတန်မောင်းများစွာရှိခဲ့ဘူးလေမယ်စိန်ရွှင်ငွေစည်းစိမ်နေကြောင်းမလို့တယောက်နဲ့တယောက်ရည်ရွယ်ချက်ရည်မှန်းချက်တွေမတူညီလို့ကိုစီကိုစီပါလာမယ်မိဘပတ်ဝန်းကျင်အတိုင်းဝိုင်းနေပေါင်းဆက်လို့မရနိုင်လို့စသဖြင့်အများကြီးပေါ့ဗျာဒါပေမဲ့အဲ့လိုငါတို့ကိုထောက်ရဝေးသွားအောင်လုပ်နိုင်တဲ့အရာတွေအားလုံးကိုပြပယ်ဆုံးခွာထားခဲ့ပြီးတော့ဘသူမှမရှိတဲ့နေရာလေးတစ်ခုမှာနှစ်ယောက်ထဲပဲသွားနေချင်လိုက်တာဆိုတဲ့အတွေ့အမြင်လေးတွေးခဲ့ဘူးလားကျွန်တော်ကတွေးခဲ့ဘူးလေတနေ့နေမင်းလက်ကိုတွဲလို့ဟိုးဝေးကြီးသွားခြင်းတည်းတနေ့နေငါရဲ့ရင်ထဲမှာတွေးပွေးလို့ထားခြင်းတည်းဝိုင်းနေလေနှခွက်နဲ့အတူတူကျဲစင်တွေကိုငေးကြည့်လိုက်ခြင်းလဲမလွယ်ပါဘူးချီသူကျွန်တော်မေးဘူးတယ်ထွက်ခွာသွားတဲ့သူနဲ့ကြံနေတဲ့သူဘသူကပိုလွမ်းလဲတဲ့ကျွန်တော်မသိဘူးဗျာသိလားဒါမဲ့ကျွန်တော်ဖြေခဲ့ပါတယ်ဘလို့ခွဲခွာမှုမျိုးမှပဲဖြစ်ဖြစ်နှလုံးသားကြီးတဲ့လူကပိုလွမ်းပါတယ်လို့ပင်လယ်ကြီးကိုဘသူမှမပိုင်ဆိုင်ကြပါဘူးဒါမဲ့အများအပြားပင်လယ်ကြီးကိုတွေ့ရင်ပျော်ကြတယ်ပင်လယ်ကြီးကိုချစ်ကြတယ်အဲ့တော့ပိုင်ဆိုင်ရမှအချစ်ဆိုတော့မဟုတ်ဘူးလို့ကျွန်တော်ယုံကြည်လာတယ်ဟိုဒီကဘာလောကရချမှတ်ထားတဲ့စီမင်းစည်းကမ်းနဲ့အကုန်လုံးကိုကျွန်တော်နားမလဲပါဘူးပညာရည်လည်းအများကြီးမတက်ဘူးဒါမဲ့ပိုင်ဆိုင်ခွင့်မရှိလည်းပဲရှင်းနေဦးမှာပါတကယ်ပါမဲဆိုတာတရင်ကဒုတိယအသက်ပါကွာအော်ငါဘဝရဲ့တကယ်အရေးကြီးဆုံးအစိပ်ပိုင်းလည်းမင်းမှာပဲညောလင်းစင်ဆိုတာမဝဝရှိတော့လားမသိဘူးတန်တာမိနေတော့ငါယူသူမိနေတော့တနေ့နေမင်းလက်ကိုတွဲလို့ဟိုးဝေးကြီးသွားခြင်းနဲ့တနေ့နေငါရဲ့ရင်ထဲမှာထွေပွေလို့ထားခြင်းနဲ့သွားခြင်းလဲတနေ့နေမင်းလက်ကိုတွဲဖို့မလွယ်ပါဘူးချစ်ရဲ့